အားလုံးမင်္ဂလာပါကျွန်တော်ဒီဆိုင်ဂျီရိုနေဗီဒီယိုပြင်လေးကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ကျွန်တော်အနေနဲ့ဒီ OBS မှာပေါ့နော်ကျွန်တော်တို့ presentation တွေကိုဘယ်လိုထည့်သွင်းရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးမှာဖြစ်ပါတယ်ကျွန်တော်ဘယ်နေရာမှာရေးပါမလဲဆိုရင်တော့ကျွန်တော် online သင်ကြားမှုတွေပဲဖြစ်ပေါ့နော်ကျွန်တော်တို့ PowerPoint ကိုမှကျွန်တော်တို့ OBS နဲ့ထည့်သွင်းပြီးတော့ကျွန်တော်အနေနဲ့ဒါသင်ကြားမှုတွေပြုလုပ်တဲ့အပိုင်းတွေမှာအသုံးတဲမှာဖြစ်ပါတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ကြည့်ကြအောင်ပေါ့နော်ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်တို့က PowerPoint ကိုဖွင့်ထားလိုက်ပါတော့ PowerPoint ကိုရင်ဖွင့်ထားမယ်ပြီးတဲ့အခါမှာကျွန်တော်တို့အနေနဲ့OBS ကိုလည်းဖွင့်ထားရမှာဖြစ်ပါတယ်တပြိုင်နက်တည်းကျွန်တော်တို့အတူဖွင့်ထားမယ်ပြီးတဲ့အခါမှာကျွန်တော် OBS တဲကိုဝင်ပြီးတော့ကျွန်တော်တို့ PowerPoint နဲ့ဘယ်လိုမျိုးချိတ်ဆက်ရမလဲဆိုတော့အရင်ဆုံးပြုလုပ်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ OBS ကိုဖွင့်ထားပြီး PowerPoint လည်းကျွန်တော်ဖွင့်ထားပြီးပေါ့နော်ဒါဆိုရင်ကျွန်တော်အရင်ဆုံး OBS တဲကိုဝင်လာမယ်ကျွန်တော်တို့ဒီ OBS မှာဆိုလည်းအရင်သင်ခန်းစာတွေအတိုင်းပဲကျွန်တော်အနေနဲ့သွားပြီးတော့ဒီ playlist မှာသွားကြည့်လို့ရတယ်Okay ပထမဆုံးအနေနဲ့ကျွန်တော်ဘာသုံးမလဲဆိုတော့အပေါင်းကျွန်တော် new window အသစ်တစ်ခုယူမယ်ပေါ့နော် window catcher ဆိုတဲ့ဟာကိုကျွန်တော်အနေနဲ့ယူလိုက်မှာဖြစ်ပါတယ် window catcher ကိုဖွင့်လိုက်မယ်အဲ့ဒီအချိန်မှာကျွန်တော်အနေနဲ့okay နှိပ်လိုက်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီမှာ name ပေးလို့ရတယ်ဒါဆိုရင် PowerPoint ဆိုပြီးတော့ကျွန်တော်အနေနဲ့ name ပေးလို့ရပါတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော် okay click နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ PowerPoint ကတော့တန်းဝင်နေမယ်အကယ်၍သာကျွန်တော်တို့ကဒီ PowerPoint ကိုတောင်မဖွင့်ထားဘူးဆိုရင်ကျွန်တော်တို့ဒီ OBS နဲ့မှာဒီ window catcher လောက်တာနဲ့တန်းဝင်နေမှာမဟုတ်ဘူးပေါ့နော်ဘာမှပေါ်နေမှာမဟုတ်ဘူးကျွန်တော် window တစ်ခုခုသာဖွင့်ထားမှသာလေကျွန်တော်ကဝင်လာမှာပဲဖြစ်ပါတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီနေရာမှာဆိုရင်ကျွန်တော်တို့ window တွေအများကြီးဖွင့်ထားမယ်ဒါဆိုရင်ပေါ့နော်ဥပမာ Chrome တွေဖွင့်ထားတယ်တခြားဖွင့်ထားတယ်ဆိုရင်ဒီနေရာမှာကျွန်တော်ဒီ window နေရာမှာဖွင့်လိုက်တဲ့အခါမှာအများကြီးပေါ်နေမှာပဲဖြစ်ပါတယ်ပေါ့နော် Okay အဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ PowerPoint ကိုရွေးပြရမှာဖြစ်ပါတယ်။ကဲကိုကရှာမတွေ့ဘူးကိုရဲ့ PowerPoint ဘယ်မှာလဲမတွေ့ဘူးဆိုရင်ကျွန်တော် PowerPoint နာမည်ကိုဒါကျွန်တော်တို့ရှာလိုက်ပေါ့နော်။အဲဆိုရင်ကျွန်တော်တစ်ခုရွေးလိုက်မယ်ပြီး Okay Okay နေပြီဆိုတာနဲ့ပေါ့နော်ကျွန်တော်တို့ PowerPoint ကဒီတဲကိုဝင်လာရေပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကဘယ်လိုမျိုးပေါ်အောင်လုပ်မလဲပေါ့နော်။အဲဆိုရင်ကျွန်တော်တို့ကPowerPoint ကိုလာမယ် PowerPoint ထဲမှာကျွန်တော်တို့က PowerPoint ကိုကျွန်တော်တို့ slide show လုပ်လိုက်တဲ့အခါမှာဆို PowerPoint ကဒီလိုမျိုးပြည့်နေတဲ့အခါမှာကျွန်တော်တို့က OBS နဲ့ချိတ်ဆက်ဖို့အတွက်တစ်ခါလေကြာရင်လည်းအခက်တော့တွေ့ရတယ်ပေါ့နော် OBS ကိုတထိန်ချုပ်ဖို့တစ်ခါဆိုရင်ကျွန်တော်တို့က PowerPoint ကိုပြန်ပိတ်နေရတယ် Okay အဲ့ဒါအတွက်ကြောင့်ကျွန်တော်တို့ဒီ PowerPoint ကိုမှ window အနေနဲ့ပြောင်းလိုက်မှာပေါ့နော်အဲ့ဒါဆိုကျွန်တော် escape ပြန်နေမယ်ကျွန်တော်အဲ့ဆိုရင်ဘယ်ကိုသွားမလဲဆိုရင်တော့ပုံမှန်ဆို home ဖြစ်နေမယ်အဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ slide show ဆိုတဲ့နေရာတွေကိုလာမယ် slide show နေရာတွေကိုရောက်ပြီဆိုရင်ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ set up slide show ဆိုတဲ့ဟာကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးတဲ့အခါမှာဒီ PowerPoint ကိုမှကျွန်တော်အနေနဲ့ window တစ်ခုအနေနဲ့လို့ဖွင့်မယ်ဆိုတဲ့အတွက်ကျွန်တော်ဒီအောက်မှာပေါ့နော်ဒုတိယနေရာမှာကျွန်တော်တို့ဒီ browse by an individual ပေါ့နော် window ဆိုပြီးတော့ okay အဲ့ဒါလေးကိုရွေးပြီးတော့ကျွန်တော် okay နှိပ်လိုက်ရုံပါပဲပေါ့နော်အဲ့ဆို okay နှိပ်ပြီဆိုရင်ကျွန်တော်အနေနဲ့ဒါ slide show ပေါ့နော်ကျွန်တော် preview လုပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုပုံစံ window တစ်ခုအနေနဲ့ထွက်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အနေနဲ့ဒီနေရာမှာထိန်းချုပ်လိုက်ရသလို OBS ကိုလာတာနဲ့လည်းတန်းပြီးတော့ထိန်းချုပ်လို့ရမှာပဲဖြစ်ပါတယ် PowerPoint အနေနဲ့ကတော့ဒီမှာဝင်နေပြီအဲ့ဒါမှာကျွန်တော် transition နဲ့နေတော့ PowerPoint ကဝင်လာပြီပေါ့နော်ဒါဆိုရင်ပေါ့နော်ကျွန်တော်တို့က PowerPoint ကိုကြည့်နေရင်ကျွန်တော်တို့ presentation လုပ်သွားလို့ရပါပြီပေါ့နော် presentation ပြီးပြီဆိုတာနဲ့ OBS တွေဝင်ပြီးတာနဲ့ကျွန်တော်တို့ဒါ stop recording ပေါ့နော်အဲ့ဒါလေးကိုလုပ်ပေးလိုက်ရုံပါပဲပေါ့နော်ကျွန်တော်ဒီဗီဒီယိုလေးကိုကျန်နေတက်မယ်လို့မျှော်လင့်ပါတယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့အလွယ်တကူနည်းနဲ့ပေါ့နော်ကျွန်တော် PowerPoint ကိုဘယ်လိုမျိုး OBS မှာထည့်သွင်းမလဲဆိုတာကိုကျွန်တော်အနေနဲ့လုပ်ပြပေးသွားတာပဲဖြစ်ပါတယ်ပေါ့နော်နောက်ထပ်ဗီဒီယိုသစ်တွေကိုလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးနဲ့ထားခြင်းအဖြစ်လေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်